တရီနီပြည်နယ်ဒီမော့ဆိုအနောက်ဖက်ချမ်းမှာရှိတဲ့စစ်ဘေးရှောင်စခန်းတချို့မှာယာတီတုတ်ကွေးနဲ့ဝမ်ပြဝမ်ရှော့တွေစတင်ဖြစ်ပွားနေပြီလို့စစ်ဘေးရှောင်တွေကပြောပါတယ်။ဒီသတင်းကိုတော့ခွန်စောဦးပေးပို့ထားပါတယ်ရှင်။ကယားကရီနီပြည်ဒီမော့ဆိုမြို့အနောက်ဖက်ချမ်းမှာရှိတဲ့စစ်ဘေးရှောင်စခန်းတချို့မှာယာတီအကူအပြောင်းမှဖြစ်တတ်တဲ့တုတ်ကွေးရောဂါနဲ့ဝမ်ပြဝမ်ရှော့တွေစတင်ဖြစ်ပွားနေပြီလို့စစ်ဘေးရှောင်တွေကဒီပီပီကိုပြောပါတယ်။အခုလောဆယ်ကျမရဲ့ခြေနဲ့ကဝန်းတဲဝန်းချော်တဲ့ဖြစ်များတယ်ဘောနော်အရင်ပြီးခဲ့တဲ့နေရာတည်တော့ဆုကလေးရဖြစ်တယ်အခုကကျတော့လူကြီးအနေစဖြစ်တာဘောနော်အဲ3-4ယောက်စဖြစ်နေပါပြီလို့ဒီဝန်းတဲဝန်းချော်နဲ့ပတ်သက်ပြီးဘောနော်ကလေးတော်တော်များများဖြစ်တယ်ဟိုအကြောင်းမှဆိုရင်မူချူကျွားမူချူသင်းတယ်လေတော့ကလေးရောက်25ယောက်ရှိတာကိုတချွားဖြားလိုက်မလာလိုက်အမျိုးရရှိခါကျတော့တရက်ဆိုရင်10ယောက်ကျော်10ယောက်ကျော်တော့ပဲလာနေကလေးကတယောက်ပြတယောက်ဖျားအဲ့မီအနာဒင်းစစ်ကောင်စီတက်ဟာစေဝါပစ္စည်းတွေကိုထိန်းချုပ်ကန့်တတ်ပိတ်ပင်ထားတာကြောင့်စီပီးရှောင်းတွေကိုလုံလောက်တဲ့ကျန်းမာရေးဆောင်ရှောက်မှုပေးဖို့ခက်ခဲနေတယ်လို့တူနာပြုတ်တူကဆိုပါတယ်တူနာပြုတ်အတွက်ဆိုရင်ဟိုစီချိုတူတူစီဆိုရင်တလားစာအမျိုးလိုတယောက်ကိုတလားစာအမျိုးလိုမပေးနိုင်ဘူးပေါ့နော်အာတယောက်ကို10ရက်စာရက်နဲ့10စာအဲ့လောက်ပဲပေးနိုင်ရောပေါ့နော်ဒီဝဲတဲ့အခက်အခဲအားလည်းရှိနံပါတ်ဆက်တွေရမကောင်းအမျိုးနဲ့တဲလာပြီးမဲ့လူကလည်းမရှိဘူးမတဲလာရဲကြောက်အမျိုးတွေဖြစ်နေကြတာကြာအဆင်မပြေဘူးဟာရှန်ကီယန်နေဆက်ဖေခုံမြို့နယ်နဲ့ကယားကရီနီပြည်နယ်ကတော်လိုင်းအင်အားစုတွေစုမှုထားတဲ့နေမြေတွေအတွင်းကစစ်ပီးရှောင်နေဟာအသက်ကြီးသူဆိုရင်တွေးတူနှလုံးစီးချိုယောဂါတွေအဖြစ်များနေပြီးကလေးသူငယ်တွေကတော့ရာနာဝမ်ပြဝမ်ရှောနဲ့တုတ်ကွေးယောဂတွေလက်ရှိအဖြစ်များနေတယ်လို့ဆိုပါတယ်။သူတို့တွေကိုလုံလောက်တဲ့ကျန်းမာရေးစောင့်ရှောက်မှုပေးဖို့လိုအပ်နေပါတယ်။တရားကရီနီပြည်နယ်မှာစစ်တကအာဏာသိမ်းပြီးနောက်ပိုင်းတိုက်ပွဲတွေကြောင့်နေရဲစွန့်ကွာထွက်ပြေးသူ2,000ဝန်းကျင်ရှိနေပြီးအများစုကဒီမော့ဆူနဲ့ဖရူဆူမြို့နယ်ကဖြစ်တယ်လို့ကရင်နီလူခွင့်ရေးအဖွဲ့တာဝန်ရှိသူတွေကပြောပါတယ်။ကျွန်တော်ခွန်စောဦးပါ။